အာဆီယံအမျိုးသမီးချန်ပီယံရှစ်ဘောလုံးပြိုင်ပွဲအတွက်မြန်မာအမျိုးသမီးလက်ရွေးစင်အသင်းဂျပန်မှာလေ့ကျင့်ခဲ့ပါတယ်ဒီသတင်းကိုတော့ဦးစောစောလိုင်းကတိုကျိုကနေပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံမှာအင်းရှင်ဖြစ်ဇူလိုင်လမှာကျင်းပမယ့်2016အာဆီယံအမျိုးသမီးချန်ပီယံရှစ်ပြိုင်ပွဲအတွက်မြန်မာအမျိုးသမီးလက်ရွေးစင်အသင်းဟာမေလ5ရက်ကစတင်ပြီးဂျပန်နိုင်ငံဂိုးတန်ပတ်ဘောလုံးလေ့ကျင့်စခန်းမှာစခန်းသွင်းလေ့ကျင့်ပြီးချင်းဆန်းကစားပွဲတွေပြုလုပ်ခဲ့တာဖြစ်ပါတယ်မင်းလေးမပြိုင်မဲ့ပွဲအာဆီယံပြိုင်ပွဲပေါ့နော်အင်ရှင်ကျင်းပမယ့်ပွဲမှာအဲ့မှာကျွန်တော်တို့အဲ့ပြိုင်ပွဲအတွက်ကျွန်တော်တို့ဒီမှာလာပြီးတော့ training ဆင်းနေဒီမှာအတွေ့အကြုံရအောင်ကျွန်တော်ခြေစမ်းပွဲတွေဒီမှာလာပြီးတော့ယူရပေါ့နော်မြောက်မျိုးသမီးလေးစင်တင်ရ2015ခု BNM မှာပြုလုပ်ခဲ့တဲ့အာဆီယံမျိုးသမီးချန်ပီယံရှစ်ဘောလုံးပြိုင်ပွဲဘောလုံးပွဲမှာထိုင်းသင်းကိုရှုံးနေပြီးဒုတိယဆုတောင်းရရှိခဲ့ပါတယ်ကျွန်တော်တို့တွေအဆောင်ကိုစူးစမ်းပြီးတော့ပေါ့နော်ပရိသတ်တွေလိုချင်တဲ့ကျွန်တော်တို့ဒရိုင်းမီလုံးလိုချင်တဲ့ကျွန်တော်တို့ပေးစမ်းမဲ့ဒီရှုံးကျွေးတွေပေါ့နော်ပြန်ဆက်ဖို့အတွက်ကျွန်တော်တို့စူးစမ်းနေတယ်လို့အဲ့တော့လည်းပြည်သက်ကြီးတွေကျွန်တော်တို့အားပေးပါကျွန်တော်တို့လည်းအကောင်းဆုံးစူးစမ်းရှင်ပြန်သွားပါမယ်လို့ပြောချင်ပါတယ်မြစ်မီတင်ရဲ့နီးပြချုပ်နယ်သာလန်နီးပြဟောင်းဖြစ်သူမစ္စတာရော်ဂျာရိုင်နာကတော့အခုလိုခြေစမ်းပွဲတွေကပြိုင်ပွဲကြီးတွေအတွက်အရေးကြီးပုံနဲ့အကောင်းဆုံးရလဒ်ကိုမျှော်လင့်နေတယ်လို့ဆိုပါတယ် Oh we need this game to be ready for the tournament but that's our goal မြန်မာမျိုးသမီးတွေရဲ့အုပ်ချုပ်ရေးနဲ့နီးပြဖြစ်သူဒေါ်သက်သက်ဝင်းကလည်းဖွဲ့ချုပ်ရဲ့ပံ့ပိုးမှုနဲ့အသင်းရဲ့ကြိုးစားနေပုံတွေကိုအခုလိုရှင်းပြခဲ့ပါသေးတယ်။ကြိုးစားနေပါတယ်။ဖွဲ့ချုပ်ကလည်းတက်နိုင်ငံပံ့ပိုးပြီးရနိုင်ငံနီးပြရင်းကခြေစမ်းပွဲတွေလွတ်ထွေနေနေလွတ်ဆိုပြီးကျွန်တော်တို့တော့အကောင်းဆုံးပြင်ဆင်ပြီးတော့ပြိုင်ပွဲဝင်သွားမှာပါ။အဲ့တော့ပြည်သက်ကြီးလည်းအားပေးပါအောင်ကျွန်တော်တို့ကလည်းအကောင်းဆုံးကြိုးစားပြီးကစားပါမယ်လို့ခရီးပေးပါတယ်ခရီးပြူပါတယ်မြန်မာမျိုးသမီးလေရွေးစင်အသင်းဟာဂျပန်နိုင်ငံမှာစကန်သွင်းလေ့ကျင့်နေစဉ်တွင်တိုင်ပေမျိုးသမီးလေရွေးစင်အသင်းပါဝင်ခြေစမ်းပွဲ၅ပွဲကစားခဲ့ပြီးနှစ်ပွဲတည်းသုံးပွဲရှုံးခဲ့ကာမေလ26ရက်နေ့မှာဂျပန်နိုင်ငံကနေပြန်လည်ထွက်ခွာသွားခဲ့ပါတယ်ကျွန်တော်ဆိုဆိုလိုင်းတေချိုကနေသတင်းပေးပို့ခဲ့တာပါ